အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့စောကမြမဖို့ဘော channel လေးကနေပြန်လဲကြိုဆိုလိုက်ရပါတယ်ခင်ဗျာကျွန်တော်တို့ဒီကနေ့မှာတော့အထာမနဲ့လို့တိုင်ပက်ပြီး deadline day မှာဘယ်သူမှမရခဲ့တဲ့ Arsenal ဆိုတဲ့သတင်းလေးကိုတင်ဆက်ပေးသွားချင်ပါတယ်ခင်ဗျာ Arsenal အသင်းနေနဲ့ဒီယာရီမှာ Man City ကနေစင်ဂျန်ကိုကိုဇူလိုင်လ22ရက်နေ့ကနောက်ဆုံးခေါ်ယူခဲ့ပြီးနောက်ရှင်းဖမ်းမယ်ကြားဖမ်းမယ်လူတွေရှင်းပြီးရင်ပြန်ဖြစ်မယ်ဈေးကွက်ထဲရှိနေပါတယ်ဆိုပြီးပိတ်တက်တွေကိုမစားရဝါကမန်းတွေရှောက်ပြောခဲ့ပြီးမယ်တကယ်ချိန် deadline day မှာဘယ်သူမှမရခဲ့တာကိုတော့တွေ့ရပါတယ်အတင်းအတွက်တောင်ပန်ကစားသမားမခေါ်နိုင်တာကလက်ရှိမှာစာကာနဲ့မာတီနယ်လီတို့နောက်မှာရှိနေတဲ့ပါဗီယိုဗီအရာမာကင်ညိုရီးစ်နေစင်တို့လိုကစားသမားတွေကြောင့်လို့နားလည်ပေးလို့ရပြီမဲ့တိုမတ်စ်ပါတီရဲ့ကြံ့ခိုင်မှုကိုယုံကြည်လို့မရတယ်လို့တန်တဲ့သူဘဒူမတန်းဝင်အောင်မကစားနိုင်တဲ့ကွင်းလေအဖြတ်အတွက်လူမဖြစ်နိုင်တာကတော့ညံ့ပြင်းမှုလိုပဲဆိုရတော့မှာပါအာဆနယ်အတင်းနေတဲ့အပြောင်းအရွှေ့တွေမှာအခြေဆက်ကောင်းကောင်းမရှိပဲအေဂျင့်တွေပြောတမှယုံနေခဲ့တယ်ဆိုတာကပြန်လဲပေါ်လွင်လာခဲ့တယ်လို့ဈေးကွက်ထက်ကကစားသမားတယောက်ကိုရရှိနိုင်ခြင်းmarket availability ကိုနားမလည်ပဲစင်ကန်တော်တို့ရှောက်ရမ်းတဲ့နီးစင်းတဲ့ဒါရိုက်တာဦးရီအတွက်တော့တင်ကန်းစာကနှစ်တိုင်းကိုယူနေခဲ့ရတာဖြစ်ပါတယ်။ Chelsea နဲ့ Liverpool တို့လူရှင်းကျင်နေတဲ့ Juventus တက်စီကသူတို့လိုအပ်နေတဲ့ကစားသမားတွေဖြစ်ကြတဲ့ Dennis Zakaria နဲ့ Arthur Melo တို့ကိုအငှားနဲ့ယာတီကုံမာပြီးတဲ့ခေါ်ယူခွင့်တွေနဲ့တုတ်ချသွားချိန်မှာ Arsenal တို့ကတော့ England မှာတင်တိုင်ပတ်နေခဲ့ပြီးသတင်းကြီးထားတဲ့ Yuri Tielemans ကိုမခေါ်နိုင်ခဲ့တယ်လို့တောက်ကလည်းလူဝစ်လို့ဆိုပေမဲ့လည်းကြားရှုံးခဲ့ရတာပါပဲ။ပြဒနာကတော့ကစားသမားတယောက်ရဲ့အနေအထားကိုနောက်ကျောင်းကိုနားမလည်ပဲဆရာကြီးလိုလိုနဲ့ငါတို့ဇယားထိတ်ကနေအချိန်နေကောင်းနေပြီဆိုတော့ခေါ်ရင်ရမှာပဲဆိုပြီးသွားတဲ့ချိန်မှာပြင်တလုံးအတွက်ကစားသမားနဲ့တော့အဆင်ပြေပြီးပုံကိုယ်ရေးသဘောတူညီမှုရရှိခဲ့ပြီးမဲ့အက်စတွန်ဗီလာနဲ့ဆွေးနွေးချိန်မှာတော့ပက်လက်လန်ကြခဲ့ရတာပဲဖြစ်ပါတယ်။ကစားသမားတယောက်အနေနဲ့နောက်ကျောင်းမရှင်းဘူးဆိုရင်ခေါ်ဖို့ခက်တယ်ဆိုတာကိုပဲလစ်ကဝစ်ဘီဇာဟာကိုမန်ယူစီခွဲပေးရမယ်ရာခိုင်နှုန်းကြောင့်2019မှာပေါင်80အော်ရုံကမခေါ်နိုင်ခဲ့ကြတဲ့ကအာဆင်နယ်တို့နားလည်ဖို့ကောင်းခဲ့တာဖြစ်ပြီးလူဝစ်ကိစ္စမှာလည်းတူညီတဲ့အခြေအနေမျိုးရှိနေတာကိုတတိမမှုပဲရှင်းထုတ်ခဲ့တာဖြစ်ပါတယ်။အသက်24နှစ်အရွယ်ဘရာဇီးလားဟာ2019နွေရာသီမှာမန်စီးတီးကနေဗီလာကိုပြောင်းရွှေ့ကြည့်ပေါင်း15တန်းနဲ့ရောက်လာခဲ့ပြီးအဲ့ဒီတုန်းက၎င်းရဲ့စာချုပ်မှာ set on clause လို့ခေါ်တဲ့ပြန်လည်ရောင်းချရမှာသဘောတူညီမှုတွေရှိနေခဲ့တယ်လို့ဒါကတော့ဝယ်ဈေးထက်ပိုရောင်းလို့ရခဲ့တဲ့အမြတ်တိုင်းကိုအတင်းဟောင်းစီ20ရာခိုင်နှုန်းပြန်ခွဲပေးရမယ် set on fees profit percentage clause ပဲဖြစ်နေခဲ့တာပါ။ဒါကြောင့်အပေါင်းဆယ်တဲ့အမြတ်တွေက၈တန်းသာစားသုံးခွင့်ရမယ်ဗီလာတို့အနေနဲ့ရောင်းချင်ရင်ရောင်းလို့ရအောင်ဒန်တော့ကာကို post ကနေဝယ်ထားပြီးမှ40မရရင်မရောင်းဘူးလို့လုပ်ခဲ့တာဖြစ်ပြီးဒီကြားထဲမှာယာတီမကုံခင်လူဝစ်ကိုလက်မလွတ်ရဖို့တတန်တိုးတွားနိုင်ချေကိုအလောင်းစားလုပ်ပြီးညှင်းပယ်လိုက်တာကလည်းဖြစ်ပါတယ်။ဒီကိစ္စမှာအာဆင်နယ်နဲ့ဦးဒီတို့အပြင်ကစားသမားရဲ့ agent ဖြစ်တဲ့ဘရာဇီးလားကာလို့စ်လီဒေးလည်းညံ့ပြင်းခဲ့တာဖြစ်ပြီး၎င်းရဲ့ကစားသမားနောက်ွယ်ကနှောင်ချိုးတွေကိုဝယ်လက်စီချမှတ်ပြနိုင်ခဲ့တာဖြစ်တယ်လို့3ကလေးညံပြင်းအပြီးမှာအမေရိကကိုသွားဖို့မဖြစ်နိုင်ပဲဗီလာတို့ရဲ့တောက်ချခြင်းကိုခံလိုက်ရတော့တာပါနောက်ဆုံးတော့ကန်နာတွေအနေနဲ့လက်ရှိလူစင်းမှာပါတီပြန်မကောင်းလာရင်ဘယ်လိုလုပ်မလဲဆိုတဲ့အဖြစ်ကိုရှာသင့်ပြီးဖြစ်ပြီးစောစောစီးစီး training မှာသူ့နေရာဝင်ကစားနိုင်မဲ့ကစားသမားအဖြစ်နိုင်ဆုံးကတော့ဘန်ဝိုက်ကိုလေ့ကျင့်ပေးသင့်နေပြီးဖြစ်ပြီးကွင်းလယ်အဖြစ်ဆိုရင်အစင်းတင်ဝင်ဖို့အနည်းဆက်ဆုံးက center back ဆိုတဲ့အတွေးကော်ကိုပဲလက်ကင်ပြုရင် deadline day နဲ့ဈေးကွက်ကိုနှုတ်ဆက်ခဲ့ရကြောင်းဖော်ပြခြင်းနဲ့ကျွန်တော်တို့ရဲ့အစီအစဉ်လေးကိုဒီမှာပဲရန်နာလိုက်ရပါတယ်ခင်ဗျာတရှိ့နားဆင်ခဲ့ကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုကျေးဇူးတူတင်ရှိပါတယ်ခင်ဗျာ။နောက်ရက်တွေမှာလည်းဒင်းဒူးများစွာကိုတင်ဆက်ပေးသွားမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးကို like and subscribe လေးလုပ်ပေးသွားဖို့အားလုံးကျမ်းမာချမ်းသာကြပါစေခင်ဗျာ။